Robert သင်ခင်ကျမတို့တွေဟာပြဿနာအလုံးကိုတမယောကျနည်းလမ်းတွေနဲ့အမြဲတမ်းဖြေရှင်းလို့မရပါဘူး။ Robert သင်ခင်ဆိုတာကတော့ပြဿနာကိုစန့်ကျင်ဘက်မှရှုမြင်ခြင်းဖြစ်ပါတယ်။ဒါကိုကန့်လန့်တိုက်ခြင်းနဲ့အမှန်မှမဆိုပါနဲ့။ကန့်လန့်တိုက်ခြင်းမဟုတ်ပါဘူး။တချို့သူတွေကပြဿနာကိုပြောင်းမြန်တွေးပြီးရှောင်ထွက်ပြကြတယ်။ဥပမာအဖြစ်ငါကိုသူတို့ပဲဆက်သွဲပါမလဲ။ငါကသူတို့ကိုလိပ်စာကမ်းမှမပေးထားတော့ဘူး။ဆိုပြီးတော့ရှောင်ပြေးခြင်းမျိုးပေါ့။ဒါဟာ Robert သင်ခင်မဟုတ်ပါဘူး။Reverse thinking ကိုလေ့လာကြည့်အောင်ပါ။ဥပမာတစ်ခါကအကောင်လေးတစ်ယောက်ရဲ့ဖုန်းဟာကားပေါ်မှာနှိုက်ခံရတယ်။သူက yes scan ကိုမတိုင်ဘူး။သူ့ဖုန်းကိုတခြားဖုန်းနံပါတ်တစ်ခုနဲ့ message ပို့လိုက်တယ်။မနေ့ကပြောထားတဲ့ပတ်စံနှစ်သိန်းလာယူမယ်ဆိုကျွန်တော်စုလီပန်းချံကိုနေ့လယ်တနင်္လာရောက်ရမယ်။ပတ်စံကိုတစ်လလောက်သုံးပြီးရင်ပြန်ပေးပါနော်။ကုတူရဲ့တငယ်ချင်းမို့လို့ကူညီတာပါ။အတို့လည်းမယူပါဘူး။အရင်ရောက်ရင်ကျွန်တော်ကိုဖုန်းခေါ်လိုက်နော်။ကျွန်တော်ရောက်ရင်လည်းဖုန်းခေါ်လိုက်မယ်။ကုတူဖုန်းကလည်းရေးတဲ့ကြသွားလို့တော့မရဘူးဆိုပြီးတော့ message လေးပို့လိုက်တယ်ဒါကတစ်ခုပေါ့နော်နောက်တစ်ခုကကျမတို့အတူတူ group ပုံမြင်တစ်ခုဖြစ်တဲ့ golden touch ကိုနားထောင်ကြည့်ရအောင် golden touch ကတော့ထိလျင်ရွှေဖြစ်ဆိုတဲ့ဇာတ်လမ်းလေးပေါ့သူကလည်း reverse thinking လုပ်ကြည့်ရအောင်တခါကလိုပဲပြောမလားဝိရှိရှိတော့ငါလိုပဲပြောမလားတင်းရန်ရောခါတော့ငါလိုပဲပြောမလား group ရင်တပါရှိရဲ့သူကရွှေကိုအတော်ကြိုက်မြင့်တတ်တယ်လေနတ်သားတစ်ပါးကနေပြီးတော့ရောက်လာပြီးဘယင်ကိုပါဆုလိုချင်လဲမေးတော့ဘယင်ကငါလည်းနဲ့တိတ်တညာရှေ့ဖြစ်ပါစေလို့ဆုတောင်းတယ်။အဲ့ဒါနဲ့နတ်သားကလည်းဖြည့်ဆည်းပေးလိုက်တယ်လေ။ဟုတ်မဟုတ်ကတော့ပုံမြင်ပဲဆိုတော့ကိုပါကူပဲချင့်ချင်ပြီးယုံကြပေါ့နော်။အဲ့ဒါနဲ့ဘယင်ကလည်းစုတွေပြည့်သွားတဲ့အခါကျတော့နောက်တနေ့မနက်မှာနုံနိုးချင်းစောင်းကိုလက်နဲ့ထိလိုက်တယ်လေ။စောင်းကိုဖယ်လိုက်တာပေါ့အဲ့ရကမျိုးတော့ဒါနဲ့ဆောင်ကြီးကရွှေဖြစ်သွားရောအဲ့လိုနဲ့ပဲသူထိတဲ့ညအလုံးနိုင်တော်တစ်ခုလုံးကရွှေဖြစ်သွားပါရောပူဆိုးတာကတော့ဘယင်ကထမင်းစားချိန်လဲရောက်တော့တိုင်ပတ်ပါပြီထမင်းတွေကလက်နဲ့ထိတဲ့ညရွှေတွေဖြစ်ကုန်တာပေါ့အဲ့ဒါနဲ့မှသူမစားရတော့ဘယင်ကငိုးပြီးတော့နှစ်သားကိုပြန်ပြီးတော့ပြောတယ်နှစ်သားကလည်းတနာပြီးမြည်ရင်နဲ့ဆေးလိုက်လို့ပြောမှဆူတောင်းပြတ်တဲ့အဲ့ဒီလိုနဲ့ပဲဟိုကျော်တီကျော်နဲ့ရေးလိုက်တာမူရင်း group ပုံမြင်ကတော့ပြီးသွားပြီကျမက group ဘယင်ဖြစ်ခဲ့ရင်လက်နဲ့မထီပဲနဲ့အခြေရနေကိုအစားအစာဖုံးကြည့်ခိုင်းမှာပေါ့လက်ကိုလက်အိတ်ဆွထားမှာပေါ့ရှင်ဖြစ်ခြင်းနဲ့အရာကိုမှဘက်အိတ်ချုပ်ပြီးတော့ထိလိုက်တော့မှာပေါ့ဒီလိုလုပ်လိုက်မယ်လို့စဉ်းစားတယ်လေဒါက reverse thinking မှာပဲပြည်သက်သူကဘယ်လိုတင်သလဲကျေးဇူးတင်ပါတယ်နော်